စကိုင်းတိုင်းဒေသကြီးကျောလာမြို့နယ်တင်းတိမ်ရန်ကျေးရွာကကွာတင်းစင်တာမှာဧပြီလ19ရက်နေ့ညအုပ်ပိုင်းကကျေးရွာအုပ်ချုပ်ရေးမှုကိုပြပပြန်စောင့်ကြည့်ခံသူကဓာတ်နဲ့ထိုးမှုဖြစ်ပွားခဲ့ပါတယ်။ပြစ်မှုကျူးလွန်သူကြော်ခိုင်ဆိုသူကတရုတ်ကနေပြန်လာလို့ရွာမှာကွာတင်းဝင်နေတာ13ရက်ရှိပြီဖြစ်ပြီးအခင်းဖြစ်တဲ့နေ့ကတော့ပြည်ရင်းပြန်တွေထားတဲ့အဆောင်ကိုကူးတန်းသွားလာတာကြောင့်မလုဖို့တားမြစ်တာကိုမကျေနပ်လို့ဓာတ်နဲ့ထိုးတာဖြစ်နိုင်တယ်လို့ကျေးရွာကိုဗစ်ကာကွယ်ရေးလှုပ်ဆောင်နေသူတဦးကပြောပါတယ်။ဓာတ်ထိုးခံရတဲ့ကျေးရွာအုပ်ချုပ်ရေးမှူးဦးခင်မောင်စောကတော့လေဘင်းမှာပြက်ရှဒဏ်ရာ9ချက်လက်မောင်းမှာဒဏ်ရာ21ချက်ချုပ်လိုက်ရပြီးဆေးရုံမှာအတွင်းလူနာအဖြစ်ဆေးကုသမှုခံယူနေရပါတယ်။ပြစ်မှုကျူးလွန်သူကိုတော့ပြည်သူဝန်ထမ်းကိုအပြင်းထန်ဒဏ်ရာရရှိစေမှု၊နာကျင်စေမှုပုံမှန်333နဲ့အရေးယူဆောင်ရွက်သွားမှာလို့စကိုင်းတိုင်းအစိုးရအဖွဲ့လုံခြုံရေးနဲ့နေဆက်ရေးဝန်ကြီးဗိုလ်မှူးကြီးတန်းထွန်းအောင်ကပြောပါတယ်ခင်ဗျာ။